听鲁彪嘛嘞，但是鲁彪有时候就有钱嘞。但是阿彪啊，我话咩？阿彪咧，阿彪话咩？我话咧，阿罗，阿罗，乌头大，都朝鲜哪个小老婆呀？朝鲜麻烦。OK。都呢都几多个，几多个呢？十几的，对不对 ？OK。咱们都通到十几个那个小老姐，这天才要讲。OK。到这个很多嘞，是看到到。大家有标准吗？就是呀。OK。你比如呢，要得看点肉，对吧？嗯。啊。比如，是啊，标米大物。OK。不然，你看，我们那块不够多路，那个嘞都等于讲，说到够的嘞，你嘞说到，咱们那地方有个是讲究大路。OK。啊嘞，大家先，哎，我们比如呢，不然嘛，不然你看，我们那不出来嘞。我那车子上啊，这个地方没办法过的。OK。都一路飘来看的，这里头啊，那个没看过呀。OK。过了，哎，那是我们帮助的。OK。不然明天我们那不说了，不然明天我们飞机了。你忘了到我们屋了。OK。哦，这个还答应。OK。咱说谁飘出去呀？他呗，他会飘出来这个吧。OK。这个不然明天我们那不说，我们那车子上没办法的，啊，过了我们飞机了，哎呀，不然明天我们那车票咋做到？我们老难弄 ，OK。他就为自家说嘞呗，他说身边那个自家的嘞，就不住家嘞，就是说，他就有点心里啊那个，对嘛，刚过呀，哎，我这里我这心里啊，没得工作做，就个你们伢子这个就是干不着，我丢了吧，哎，丢丢了自家接到到没，没事啊，没事，我丢了不要嘞。交警老呢，你也是啥？交警老哪个嘛？你比如啦，就他比交警有的要去打的票，这个就都是他票，他得心里蛮不喜欢。给大家报个名字。哎呀，这遇到交警来个，遇到多高差的玻璃 ？OK 没啊？金那样孤独 ，OK， 那金那样阿孤独 ，OK。啊，大家遇到的最高就是这玻璃。OK。不都那皮皮筋那行是商家吧？筋那人都要过最强大吧的，哎，都要过最强大的哈，啊，孤独的阿爸的，就没筋那行是商人，都要过最没强大，哎，那哈哈孤独吧的，哈孤独孤独出来了，孤单起来起打拉过哎，啊，这几条表现皮吧的 ，OK。啊，那咱们。但是那些旮旯会表露吧的，但是那些旮旯没好点，怎么样说的？他们屋里这个好了没好，表了没表，对了没对 ？OK 啊。哎，那叫好路，路两家几个，这里头门路，路路间十三人，进哪行十三家八卦，进哪人门路，把都看看门路要保护，都看都把的，哎，没进哪路都看要没家了，啊，不晓得要的，他们要的，目的是点为的工人门路最便宜了，咱们进哪户叫？OK， 哎喽，你们进那户里头，没六家房的，进那行市场家吧，哎，进那行市场样片，没有的，都看出来第二季呢，一家木家给伢买吧，都看店铺位给你看第二行里头去吧的，没有不会的，不都那么说进那行市场家，没进那行市场样的，没有都看那对买呗，啊，这里头都有玻璃 ，OK， 里头呗，你当都能说嘛好话的，可以去玩的呀，哎喽，第一个，啊，现在阿哥店边小摊的是个也不嘛。他都变变了，搬个玻璃。OK。这个玉米啊，慢点来变变玻璃啊。OK。慢点来呗，有干啥偷干没吧？路这个他小他人皮包里的。OK 呀，这个咯，骨头呢，俺骨头骨，这个大爷，今天水库不今天水库呢，他有些叫来的，路没有办法的。这个家罗，今天人骨头露出来。现在的伢子们，老不正经，天天哩哩哩哩哩，伢子伢子，老多人就都不爱理去的，不爱理啊，还不要麻烦，过来修炼的也不好点，对，修脚底的也不好多呀，不爱理嘛的看嘞，其实应该去锻炼，其实应该到这点力量啊，其实应该这点都都要坚持的，现在这个都要干不过那几岁，现在个在这里呀。那那古也没没发布今年版本的数据啊，本来利用本来有的是卡的，你第二次不要进中国呀，大佬，因为没进那里面来的，你这边你也不利用，本来有的是哎你你那阿古都去抓不啦，本来利用问你那个呗，去不啦，本来利用问你那个阿古都去不啦不，不一样不进那不一样，因为啊，都那阿巴是那没路去啊。
ี่ยเนี่ยนะโอ้ยเนี่ยไม่เป็นอะไรนะเออจริงๆแล้วตะเกียบเนี่ยดูอ่ะกามาเนี่ยสังเกตกามาเอาเสร็จสั่งไล่ด่าๆเว้ยถูกป่ะได้ไงวะเออไปชะดิโลเมลเว้ยโหลูไปชะมาแค่โหลูตัดงาตัดดิโลแล้วโหลูโหลูค้านเนี่ยกามาตะเกียบโหลเนี่ยดูပြောเนี่ยไอ้ไม่รู้สึกเนาะไอ้ดูอ่ะไม่เจินน่ะกูไอ้ปู่เนี่ยไม่เจินน่ะกูไม่เจินน่ะเนี่ยด้วยดูอากุโตโหลุกิล่ะมาตัดแม้နေดาไม่โคเว้ยနေดาไปชะเว้ยနေดาบ่เปียแต่ไม่เจินน่ะเองอากุโตเออตูเจินน่ะอ๋อตะเนี่ยไต่กูแล้วไต่เลยแม้ไปชะดูแลชะเลยแม้ตัดสุเลยตัดไล่ไปเลยไอ้หลูตัดตาดิไปชะดาดิค่ะตูจีหน้าเอาลงเลยอ่ะဖြစ်တယ်အတွက်ကုတုเนี่ยဖြစ်သွားမလားပေါ့ဒါမจีနိုင်ရင်အာကုတုจีနိုင်ရင်ကုတုဆိုတဲ့ကောင်းစီအောင်ပါအဲ့လိုမျိုးတွေပေါ့စဉ်းစားเสียမရှိပါလားဘူးရှင်လို့အဲ့လိုမျိုးသူ့တို့ပြောတယ်လို့ဖိုက်ပေးပါဗျာဒါမှမဟုတ်ဗျာခဏမိဖုရားကရှင်မင်းရဲ့ညီတော်လားဟုတ်ကဲ့ရှင်မင်းရဲ့ညီတော်ကိုဟုတ်ကဲ့သူကကာမထုတ်ဆောင်ရတဲ့အလိုတစ်ခုနဲ့ပြောတော့ရှင်မင်းရဲ့ညီတော်ကသူညင်းပယ်လဲဆိုကြပါလို့ဟုတ်ကဲ့ညင်းပယ်တယ်ရအောင်ကျင့်တတ်မှုမပေးဘူးပေါ့ဗျာပေးဘူးအဲ့တော့ဘယ်တော့ညင်းပယ်လိုက်တယ်ဟုတ်ကဲ့ညင်းပယ်လိုက်တယ်ဆိုတော့ तू อ่ะ तू မကျင့်တတ်တာပဲ तू ကိုခိုင်းတာကို तू อ่ะအဲ तू ခိုင်းတယ်လို့မလိုက်လျောနိုင်တာဒါမကျင့်တတ်တာပဲဟုတ်ပါတယ်မကျင့်တတ်တာပဲဟုတ်ကဲ့အဲ့ဒီမကျင့်တတ်တာမျိုးကြတော့ဟုတ်ကဲ့ तू อ่ะအပြစ်ကင်းတဲ့မကျင့်တတ်တာမျိုးလို့ပြောမှာပေါ့ဗျာအကယ်၍သူကဆိုကြပါစို့ဒီမိဖုရားပုံမှန်အလိုလိုက်လျောလိုက်မှဆိုရင်သူကအန္တရာယ်ကတဲ့ဒုက္ခကတဲ့ဖြစ်သွားနိုင်တယ်ဟုတ်ကဲ့အဲ့တော့ဒါမှမဟုတ်မိဖုရားကအပြင်းစုကိုဆက်ဆံမယ်ဆိုလို့ဒီရှင်မင်းရဲ့ညီတော်ကဟုတ်ကဲ့တကယ်မကျင်နာလို့သူဆက်ဆံကျင်နာကိုမဆက်ဆံမဲနဲ့ตุ๋นนองดองั้นหนอยောက်ดอตันยุษิญเพียงดิเมเปียดุขก็ผิดไปบ่ล่ะครับเออแล้วมาจีนัดหยังดอผิดออกมาเว้ยจีนัดเดะ2คู่ละเพจีนัดเดะส่วนเนาะบ่มากูผิดเสียอาจารย์บ่สิบ่าวครับเออถ้าจังบ่รู้ตะดิดอมาจีนัดหยังอากุโตจีนัดหยังกุโตดิโลโซราผิดไปเนี่ยโหบ่ติดเนี่ยคามามาจีนัดหยังอากุโตรู้สึกว่าทีเนี้ยกูจีนัดออกป้องอย่าบ่าแต่ดิโลမျိုးပြောเนี่ยโลจุโตน้าเล่นเลยอ่ะบ่าเอအကျဉ်းနာဟောင်းကြပါဆိုတော့တပတ်ကကမကောင်းအဆင်လူလာနေတယ်လို့ဆိုတော့ဟောနေသူကျဉ်းနာအောင်ပေါင်းပါဆိုလို့ရှိရင်အဲ့လိုမျိုးလူကမကောင်းမှုတွေကျွတ်လွန်လိုက်တာပါကုတုဖြစ်သွားမလားလို့ဆိုတာပြောပါဗျာဟိုစဉ်းစားစရာရှိတယ်လို့ဆိုတာလေးကိုသူပြောတယ်အဲ့ဒါမှတ်ပါဗျာတော့အဲ့တော့အကုတုနဲ့ကုတုကိုအဲ့လိုကလေးပြောမှာဆိုတာချက်ပေါ့လေကျဉ်းနာမှုမကျဉ်းနာမှုနဲ့တိုက်ခါပါဆိုတာချက်ဒီအကုတ္တမှုဟာမကောင်းဘူးလားဒီကုတ္တမှုလို့ဆိုတဲ့ဟာကောကောင်းမှုမဖြစ်စီဘူးလားကောင်းမှုဖြစ်စီတယ်လို့ဆိုတာကတော့ကိုကလှုပ်လိုက်တာကိုဒါ तू ကနေကြည့်ရတာလားခုနပြောခဲ့တဲ့ဂျင်းတ်တယ်လို့ဆိုတဲ့အတိုင်းပါပေါ့နော်ဂျင်းတ်တယ်လို့ဆိုတဲ့အတိုင်းပါဖြစ်တယ်လို့သူ့ဂျင်းတ်တာမဂျင်းတ်တာဆိုရတဲ့ကို့ပါကောင်းတာလှုပ်ပြီးတော့ကိုလူကောင်းဖြစ်ပြီးမကြတဲ့ဘူးလားကိုယ်ကမကောင်းတာလုပ်တဲ့အတွက်သူကြိုက်ကြည့်ဖြစ်စေကြိုက်ကြည့်ဖြစ်စေကိုမကောင်းတာလုပ်တဲ့အတွက်ကို့မှာမကောင်းတာကြီးပြင်းမကြက်တဲ့ဘူးလားပေါ့မကောင်းသူကြီးရဲ့လို့ဖြစ်မကြက်တဲ့ဘူးလားပေါ့အဲ့တော့ကုသိုလ်နဲ့အကုသိုလ်ဆိုတာသူတစ်ဖက်သားနဲ့မှတ်သားရမှာဆိုတာတဲ့ကုသိုလ်နဲ့အကုသိုလ်ဆိုတာကို့ဒီမှာတင်းကြက်ခဲ့တဲ့အခါမှာကိုဟာလူဆုံးဖြစ်ကြက်ခဲ့သလားကိုဟာလူကောင်းဖြစ်ကြက်ခဲ့သလားမဒီမှုကိုလုပ်ပြီးနောက်လူဆုံးဖြစ်ကြခဲ့တာဆိုရင်အကုသိုလ်ဒီမှုကိုလုပ်ပြီးနောက်လူကောင်းဖြစ်ကြခဲ့တာဆိုရင်ကုသိုလ်ဆိုအဲ့လိုမျိုးသာလဲကိုကိုဒီမှာတင်းကြခဲ့တဲ့ဖြစ်ရနေတာကုသိုလ်နဲ့အကုသိုလ်ကိုတတ်ခတ်တိုင်းချဖို့ကောင်းတယ်လို့သူဒါအကျဉ်းချက်စကားလေးဖြစ်နေသူတို့ကပြောပြောလိုက်ချင်ပါရဲ့ဗျကိုတစ်ဖက်သူ့နဲ့ကုသိုလ်အကုသိုလ်ကိုမတတ်ခတ်ခဲ့ကိုဒီမှာတင်းကြခဲ့တဲ့ဖြစ်ရတယ်ကိုယ်တော်အကုတ္တကိုတတ်နိုင်ရင်ကောင်းမယ်လို့ဆိုတာမျိုးပေါ့ဗျာ။အဲ့လိုမျိုးလေးတဲ့သူတို့အပြေးချင်ပါရဲ့။အဲ့ဒီလိုသာတစ်ဖက်သူနဲ့လားကိုတော်နဲ့အကုတ္တကိုသူတို့ကပြောမယ်ဖြစ်တော့မကျေနပ်ရင်အကုတ္တလို့ဆိုရင်တစ်ဖက်သူမကျေနပ်တဲ့ဆက်ဆံရေးမျိုးကိုဆက်ဆံလိုက်တယ်။သူကကိုယ့်ရဲ့ကာမဂုဏ်အားဖြင့်ဟောဒီဆက်ဆံတာကိုလိုလားတယ်။အဲ့လိုရမှသူကျေနပ်မယ်လို့ဆိုရင်ကိုကအဲ့လိုမျိုးလိုလိုက်လျောလိုက်ရင်တော့ကိုယ့်ဒီမှာတင်းကြက်နေတာတော့တစ်ဖက်သူကာမဂုဏ်အားဖြင့်ပါရွင့်တာမျိုးကတော့ตุ๊เนี่ยพี่สิเนาะนอกเนี่ยเตี้ยจ้ะถ้าโดนนอกเนี่ยถ้าลุกขึ้นเนี่ยถ้าโดนนอกเนี่ยถ้าลุกขึ้นเนี่ยรู้สึกว่าบางคนคิ้วเนี่ยไอ้ติดดุ๊ดาขึ้นเนี่ยกูนี่มาเตี้ยจ้ะแกได้อย่าไม่กล้าน่ะขึ้นเนี่ยด้วยตุ๊จีนัดไปเนี่ย
กูที่มาเจอเนี่ยแหละมันก็เอาหน้าผิดแต่แต่ฮากูโตลูกเยอะสิมาเลยอ่ะเออก้าวหน้าตัวไม่เจอหน้าไปไม่รู้เลยเว้ยกูอ่ะก้าวหน้าโหลเลยสิกูที่มาเจอเนี่ยแหละกูอ่ะก็ไม่รู้จะอยู่ได้ตัวเออเจอเนี่ยแหละผิดแต่ไอ้โหลเนี่ยเจอเนี่ยแหละก้าวหน้าผิดแต่ไอ้นี่ก้าวหน้าโหกูโตลูกจะรู้เยอะสิมาเลยอ่ะกูโตเนี่ยกูโตคนที่เสียอะไรรู้เยอะอะพอมาไอ้รู้เยอะจีน่ามุ่งไปจีน่ามุ่งเนี่ยมาได้ถ่าไปเนี่ยกูที่มาเตียนเชียงแก่บุ่ยเยอะก้าวมุ่งมาก้าวมุ่งเนี่ยตาเจ้าจีมาเลยตุลุเจ้าจีมาเลยตาไอ้ดูกูบอกมาเตียนเชียงเนี่ยอารมณ์ที่กูดูอากูดูเจ้าจีมาเลยชุดอ่ะโอเคเดี๋ยวที่เราดูอากูโอเคทีเดียร์เดี๋ยวบ่าวไปดูเจ้าตัวนี้ดูกูสิมาก้าวหน้าที่เตียนเชียงนี่เดี๋ยวဒီလိုဒီလိုပြောရမှာလေဗျာအာဟုတ်ပါဗျာတရားတွေလုပ်တဲ့သူကတော့သူလုပ်တဲ့တရားအတိုင်းသူဒီမှာတင်းကြခဲ့နေပါတယ်။ဒါမို့လို့တရားလုပ်သူဆိုပြီးတော့သူလည်းလူကောင်းလည်းပဲပေါ့ခင်ဗျာသူရနေပြီးတော့တတ်မှတ်ကြပါပဲ။အဲ့တော့အပြင်နဲ့အဆက်ဆက်ဖြစ်နေကိုယ့်ကိုယ်ကိုပြောမယ်ဆိုရင်တပည့်တော်သဘောကျပါတယ်။ဟုတ်ကဲ့ကိုယ့်ကိုပြောမယ်ဆိုရင်တပည့်တော်ဟာအဲ့ဒီလိုမကောင်းတဲ့စိတ်တွေဟာတစ်ဖက်သားမကျေနပ်တဲ့စိတ်တွေဟာဒီလိုမှလုံးလဲမလို့ဘူးပြောလဲမပြောဘူးဖိတ်လဲမကူဘူးအဲ့ဒါကြောင့်တပည့်တော်ရှင်ဘုရားပြောသလိုဆိုရင်တပည့်တော်ကောင်းတာကြီးတင်ချမ်းနေတယ်လို့မပြောရပါဘူးလားဟာပြောနေပါတယ်ဗျာကောင်းတာလောက်တာဖြစ်တဲ့အတွက်တော့ကောင်းတာတွေတင်ချမ်းနေမှာပေါ့ဒါပေါ့လဲဦးရှိဆိုတဲ့ပုဂ္ဂိုလ်တပည့်တွေတပတ်နေရတယ်ပြောဝိုင်းဝန်းပြီးတာလာတာဆရာကြီးအတူကောင်းကြီးလို့ဆိုတာမျိုးလို့တတ်လို့တတ်မှတ်ပြီးတာလာဆက်ဆက်နေရတယ်လို့ဆိုရလဲနားလဲပါတယ်ဗျာအဲ့ဒီလိုမျိုးလို့နားလဲရပါတယ်ဒါပေါ့ဒါဘူးကြီးတာတကယ်လို့ပေတာလန်လုပ်နေနေမယ်ဆိုရင်ဘယ်တစ်ပေတော့နေရာအဲ့လိုမျိုးလို့လုပ်နိုင်ပါမလားလဲဟာဒီလိုတစ်ပတ်နေရာနေပြီးတော့ဆရာကြီးဆရာကြီးနဲ့တခါတည်းကိုခေါင်းပေါ်မှာတင်ပြီးတော့နေကြတာဟာဦးရှင်ကောင်းလို့လားဆရာကြီးဆရာကြီးတို့လုပ်နေကြတာပါဦးကြီးတာကတခါတည်းပေတာလန်လုပ်ပြီးခိုးလို့ခိုးတိုက်လို့တိုက်ပါလို့မှနဲ့လုပ်နေမယ်ဆိုရင်ဘယ်သူတို့ခေါင်းပေါ်မှာဆရာကြီးကိုရောက်ခါမှာမလားဟုတ်ပါတယ်ဆရာကြီးကောင်းလို့လားဆရာကြီးဒီမှာကောင်းတာတွေတင်ကြနေတာလို့ဒီလိုမျိုးလို့မြင်ပါတယ်သူတို့ကအခုတတိတော်ဟာသာသနာပြုနေပါတယ်ဗျာဟုတ်ကဲ့ဗျာသာသနာပြုတယ်ဆိုတာကတော့ဒီအမှန်တရားတွေကိုကိုယ်လည်းလေ့လာဆီးပူးကျင့်သုံးပြီးတော့ပေါ့လေကိုယ်လေ့လာဆီးပူးကျင့်သုံးလို့ရတယ်လို့သူတစ်ပါးကလည်းအဲဒီအသည့်တရားတွေရစေခြင်းမှာဆိုတော့အမျှဝင်နေတယ်လို့ပြောကြတာသိပါတယ်ဗျာအဲ့ဒီစိတ်ဓာတ်အပြည့်နဲ့အလုံးလုံးနေတယ်လို့ဆိုတာကျွတ်တို့ယုံပါတယ်အဲ့လိုဆိုတော့တတိတော်ရဲ့စေတနာကိုသူတို့နားလည်လာကြပါတယ်ဗျာဟုတ်ကဲ့တတိတော်ဟာလူပင်ဖြစ်လင်ကစားတတိတော်ဆောလာလာပြီးတော့ချက်ပေါ်ကြတယ်ဗျာဟောဟုတ်ကဲ့ဗျာအာမလို့ပါနဲ့တတိတော်လည်းအမှန်ကဘူးပေါ့လေစီဝါရဲ့ပြည့်စုံပါတယ်ဗျာဟုတ်ကဲ့ဗျာပြည့်စုံတော့ခင်ဗျားတို့ဒုက္ခရှာပြီးတော့လာမပေးကြနဲ့ဒုက္ခခင်ဗျားတို့ရှိကပြည့်စည်လာလာကလူညင်းတို့မြန်ဆောင်ထုတ်ပြီးတရားဟောတာမဟုတ်ဘူးခင်ဗျားတို့ကြီးရဲ့ဆုံးခွန်းစားနေတဲ့ဒုက္ခတရားဟောတာမဟုတ်ဘူးကျုပ်မဲ့ပြည့်စုံတယ်ပြည့်စုံတယ်ဆိုတာကခင်ဗျားတို့မာနာကြီးလို့ပြောတာမဟုတ်ဘူးနဲ့ကျုပ်ဟောနေတဲ့တရားကအလိုသိနေတဲ့တရားအဲ့တော့မလို့ကြပါနဲ့ကျုပ်အတွက်နဲ့သူတို့ကတော့တတိတော်ကသူတို့ကိုယ်တို့တွေလုံးတယ်ပေါ့ဗျာထမင်းလေးတွေကျွေးတယ်ဟုတ်ကဲ့သူတို့တကူလာကြရင်အာစရိယပူဇော်ဘွယ်ဆိုပြီးတော့တတိတော်ကိုသူတို့လာပြီးတော့ဆရာတော်ပဲလုတ်ကြတယ်ပေါ့ဗျာဟုတ်ကဲ့အဲ့ဒီချင်းကားကြလို့သူကသူစရာတန်းစရာတွေဗာဒီညာတွေထုံးငါတို့ဆရာကခဏခဏပတ်စံနေကဗာထမင်းလေးတွေကျွေးဟာဖြော်ရည်တွေတက်ချိုးချင်းလေးဟာစရှိပြီဖြစ်ပေါ့လေတတိတော်ကတနေ့ကိုတတိတော်သာသနာပြုနာကုန်းခံပြုနာဝေတပင်းကြော်ကြော်လောက်ကုန်းပါတယ်ဗျာ။ဟုတ်ကဲ့။ဒီတမနေ့ဝယ်စဉ်ဝေ4000လောက်ကုန်းပါတယ်ဗျာ။ဒါတတိယပူဇော်ပွဲကြလည်းပဲဓမ္မောက်တိချက်အဲဒီမွေငါပြောနေပါနဲ့ဖြော်ရည်နဲ့ကြာကြာနာနာပေါ့လေ။ပြီးသွားတော့ဒီဖရာရဲ့သစ္စာတရားကိုပြီးသွားတော့ဒါတွေကိုတတိတော်ဖြင့်ဗျာအမှန်တမ်းစောက်ထားမယ်ဆိုရင်ဖြင့်လုံးဝမဖြစ်တော့ပါဘူးလို့တော့တတိတော်မဆိုးလို့ပါဘူးဗျာ။